မင်္ဂလာပါခင်ဗျာ2020ခုနှစ်မေလ19ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချင်းခြေနေများမှာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့မကွေးတိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချင်းတို့ထက်5ဒီဂရီစင်တီဂရိတ်မှ6ဒီဂရီစင်တီဂရိတ်ထိချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချင်းတို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချင်းတို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးအေရီတိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချင်းခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေပူချင်းများမှာ6မြို့မှာ46ဒီဂရီစင်တီဂရိတ်မောင်ရွာမြို့မြင်းမူမြို့မြင်းချံမြို့ခံကောမြို့နဲ့ပေါင်းမြို့တို့မှာ43ဒီဂရီစင်တီဂရိတ်စီရိုဖြစ်ကြပါတယ်။မှတ်သားပေါ်ရာမိုးအခြေများမှာလည်းလိုင်းဘွဲ့မြို့မှာ 3.19 လက်မဘီလင်းမြို့မှာ 2.99 လက်မပေါင်းမြို့မှာ 2.3 လက်မရွှေကိုမှာ 2.1 လက်မရန်ကုန်မြို့လည်းမှာ 2.35 လက်မတထုံမြို့မှာ 1.69 လက်မဇလုံမြို့မှာ 1.93 လက်မရန်ကုန်ကပ္ပားမှာ 1.93 လက်မ၊အမ်းမြို့မှာ 1.65 လက်မ၊လက်ဖော့တာမြို့မှာ 1.61 လက်မ၊လဲကူးမြို့မှာ 1.54 လက်မ၊မြိတ်မြို့မှာ 1.53 လက်မ၊ဖန်ဆိုင်ပြိုရဲမိုးလေဝသမှာ 1.46 လက်မနဲ့ညောင်လေးပင်မြို့မှာ 1.42 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နဲ့လည်းတနါရီခွဲချိန်မိုးလေဝသဂျိုးလို့မှာဖန်အောင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်အနောက်လေပိုင်းနဲ့အနောက်မြောက်ပိုင်းတို့မှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်သည့်တဲ့မှာတိမ်ထူထက်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့တပီလုံးလိုလိုမှာတိမ်သည့်တဲ့မှာတိမ်ထူထက်နေတာကိုတွေ့ရပါဗျ။အခုတွေ့မြင်နေရတဲ့တိမ်တိုင်ကြီးကတော့ဘင်္ဂလားပင်လယ်အော်အနောက်လေပိုင်းမှာဖြစ်ပေါ်နေတဲ့အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအမ်ဖန်ကြောင့်ပဲဖြစ်ပါဗျ။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံအစီပိုင်းဒေသတွေမှာလေပြင်းအားညှော်နေနေတာကိုတွေ့ရပါဗျ။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30အချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်လေပိုင်းမှာဖြစ်ပေါ်နေတဲ့စူပါဆိုင်ကလုန်းမုန်တိုင်းအမ်ဖန်ဟာအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအမ်ဖန်နှစ်ဖြစ်သို့အားရောက်သွားခဲ့ပြီးမြောက်အရှေ့မြောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အနောက်လေပိုင်းနဲ့အနောက်မြောက်ပိုင်းတို့မှာတိမ်ထူထက်နေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်ရင်သစ်တဲ့မှာတိမ်ထူထက်နေပါတယ်။မြမပင်လယ်ပြင်မှာလည်းမြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရမ်းမရံကမိုးတက်လေပြင်းများကြောက်ရောက်ပြီးလိုင်းချီရမှာလိုင်းလွန်ကြီးပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအိုက်ကို45မိုင်အထိတက်ခတ်နေပါတယ်။လိုင်းမြင့်မှာမြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ဘီမှ16ဘီခန့်ရှိနေပါတယ်။မုတ်တမခွေမွန်တနင်းတိုင်းကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြောက်ရောက်ပြီးလိုင်းအသက်တဲ့မှာလိုင်းကြီးပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအိုက်ကို35မိုင်မှမိုင်40အထိတက်ခတ်နေပါတယ်။လိုင်းမြင့်မှာမုတ်တမခွေမွန်တနင်းတိုင်းကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ဘီမှ10ဘီခန့်ရှိနေပါတယ်။မနှက်ပြန်နနက်ထီခမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာတိုင်းဒေသကြီးတို့မှာနေရာနံပြစကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကျကျမိုးတချုံရပြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနေပါတယ်။အခုဆက်လက်ပြီးမနှက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလည်းဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
အပြီးတော့နဲ့နေတဝိုက်အတွက်မနက်ဖြန်နံနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတိပ်ချုံရွာပါမယ်။အမြင့်ဆုံးဘူချိန်မှာ36ဒီဂရီစင်တီဂရိတ်69ခုနှစ်ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်နေတဝိုက်အတွက်မနက်ဖြန်နံနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတိပ်ချုံတစ်ချိန်ထိပ်ချုံရွာပါမယ်။အမြင့်ဆုံးဘူချိန်မှာ36ဒီဂရီစင်တီဂရိတ်69ခုနှစ်ဒီဂ
အမြင့်ဆုံးပူချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်၍မူတည်နေပါတယ်။အလွန်အလွန်အားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းတည်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းအချိန်တွေဒီကနေ့မြန်မာစံတော်ချိန်12:30နာရီအချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့စူပါဆိုင်ကလုံးမုန်တိုင်းအန်ဖန်ဟာအလွန်အလွန်အားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းအန်ဖန်တစ်ဖြစ်သို့အားရောက်သွားခဲ့ပြီးမြောက်အရှေ့မြောက်ဘက်သို့ရွေ့ရှားခဲ့ကအိန္ဒိယနိုင်ငံပါရာဒက်စ်မြို့အော်ရီတာရဲ့တောင်ဘက်ရေမိုင်140မိုင်ခန့်ဒီကာမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်320မိုင်ခန့်ဘင်္ဂလားဒေ့ရှ်နိုင်ငံကမ်ဘူပါရာမြို့ရဲ့တောင်အနောက်တောင်ဘက်ရေမိုင်390မိုင်ခန့်မြန်မာနိုင်ငံပသိမ်မြို့ရဲ့အနောက်တောင်ဘက်ရေမိုင်450မိုင်ခန့်နဲ့ခွာမြို့ရဲ့အနောက်တောင်ဘက်ရေမိုင်450မိုင်ခန့်ကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဥတည်ရေရှားမဲ့အခြေအနေမရှိသေးတဲ့ဖြင့်အဝါရောင်ဆင့်ဟုသတ်မှတ်ပါတယ်အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ရဲ့တည်နေရာဘိုးချက်လေပြင်းအားနဲ့လေတိုင်နှုန်းအစောပိုင်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ဟာမြန်မာစံတော်ချိန်12:30နာရီအချိန်မှာမြောက်လက်ဒီကျု16.3ဒီဂရီနဲ့အရှေ့လောင်ဒီကျု86.9ဒီဂရီမှာရှိပြီးဘိုးချက်လေပြင်းအား945ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်နှုန်းမှာတနအီကို -130 နှုန်းဖြစ်ပါတယ်။မုန်တိုင်းရဲ့လက်ရှိရွေးရှားနှုန်းမှာတနအီကို9မိုင်နှုန်းဖြစ်ပါတယ်။နောက်48နာရီတွင်ခန့်မှန်းချက်အစောပိုင်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ဟာမြောက်အရှေ့မြောက်ဘက်သို့ဆက်လက်ရွေးရှားနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေဒေသများကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။မိုးရွာသွန်းမှုအခြေအနေခန့်မှန်းချက်အစောပိုင်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ရဲ့အချိန်ကြောင့်19ရက်5လ2020မှ21ရက်5လ2020ရက်နေ့တွင်နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်ဆိတ်မှနေရာအနှံပြားနဲ့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကြဲကြဲမိုးတချုံရပြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနေပါတယ်ရင်းပြင်းလေတက်ခတ်နိုင်မှုအခြေအနေခန့်မှန်းချက်အစောပိုင်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ရဲ့အချိန်ကြောင့်19ရက်5လ2020မှ21ရက်5လ2020ရက်နေ့တွင်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတနအီကို25မိုင်မှမိုင်30အထိတိုက်ခတ်နေပါတယ်။မြမပင်လယ်ပြင်အချိန်နေခန့်မှန်းချက်မြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှမ်းပိုင်းရံကမိုးသက်လေပြင်းများကျရောက်ပြီးလှိုင်းကြီးရမှာလှိုင်းလုံကြီးပါမယ်။မိုးသက်လေပြင်းကျအစဉ်ရေပြင်းမြေပြင်းလေးဟာတနအီကို45မိုင်အထိတိုက်ခတ်နေပါတယ်။လိုင်းမြေမှာမြဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာစိုက်ပေမှ16ဘီကန်ရှိနေပါတယ်။မုတ်တမအကွေမွန်တနင်္သာရီကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရံမိုးသက်လေပြင်းများကျရောက်ပြီးလိုင်းအသင့်တက်မှာလိုင်းကြီးပါမယ်။မိုးသက်လေပြင်းကျစဉ်ရေပြင်းမြေပြင်းလေးဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နေပါတယ်။လိုင်းမြေမှာမုတ်တမအကွေမွန်တနင်္သာရီကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ဘီကန်ရှိနေပါတယ်။အတိပေးနှုတ်ဆော်ချက်အစောပိုင်းအလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအန်ဖန်ရဲ့အချိန်ကြောင့်ဖြစ်ပေါ်လာနိုင်တဲ့မိုးသက်လေပြင်းများကျရောက်ပြီးလိုင်းကျိတ်မဲ့အခြေအနေများကိုမြမကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကန်ဝေတွာလာနေကြတဲ့ငါးဘက်ရေရည်များတင်မောများအနေဖြင့်၎င်းဆိုးရွားတဲ့မိုးလေဝသအခြေအနေများကိုလေကြောင်းပြန်တိုင်းရဲ့အနေဖြင့်၎င်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်အပ်ပါတယ်။မြင်းကလေးသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်13:18မိနစ်23စက္ကန့်အချိန်မှာနမ်ဆန်မြင်းကလေးစခန်းမှာတောင်အရှိတောင်ဘက်58မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်မောက်မယ်မြို့ရဲ့အရှိတောင်ဘက်-20ခန့်ကွာမြောက်လက်တီတို့20.36ဒီဂရီအရှိလောင်တီတို့69.98ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြု၍အင်အားရတာစကေး3.6အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါရယ်ခင်ဗျာ